မင်္ဂလာပါရှင်ကျမတို့ဖူးရီနယ်ပါကျမတို့မြစည်းမတီဗီကနေထုတ်လွှင့်တင်ပြနေတဲ့မစ်အင်ဖော်မေးရှင်းဘတ်စတာစ်သတင်းမှားများကိုတိုက်ဖြတ်ခြင်းဆိုတဲ့အစီအစဉ်စတင်ပါတော့မယ်ရှင်မင်္ဂလာပါကျွန်တော်ဝင်းနိုင်ပါအခုလိုကိုဗစ် 19 ကာလမှာယူအေဂျက်ရှိရှိတော်လကောင်းမကြီးရွယ်ပဲတော်လကောင်းအင်တာနက်ဖေ့စ်ဘွတ်ပေါ်မှာဖြန့်ဝေနေတဲ့သတင်းတွေကမှဘလို့သတင်းမျိုးတွေကအမှားတွေလဲဆိုတာကိုကျွန်တော်တို့လက်လမ်းမီတလို့ဖော်ထုတ်တင်ပြသွားမှာဖြစ်ပါတယ်ခင်ဗျာ ဟုတ်ကဲ့ပါမပုံတင်ရှိတဲ့နိုင်ငံသားတိုင်းကိုဝစ်မန်နီနဲ့ KBZ ပေးကနေပြီးတော့ငွေကြက်၄တောင်ထောက်ပံ့မယ်ဆိုတဲ့သတင်းအမှတစ်ခုကိုပထမဆုံးပြောပြခြင်းပါတယ်ဒီသတင်းဟာ ကိုဗစ်-19ကာလအတွင်းမှာအခြေခံလူရန်းစားတွေအတွက်အစိုးရကဒုတိယအကြိမ်ငွေကြေးထောက်ပံ့မယ်ဆိုတာကတော့မှန်ကန်တဲ့အချက်လက်ဖြစ်ပါတယ်ဒါပေမဲ့ဘာတွေကမှားနေလဲဆိုတာကိုလည်းဆက်လက်ပြီးတော့တင်ပြသွားပါမယ်ရှင်မပုံတင်ရှိတဲ့နိုင်ငံသားတိုင်းကိုငွေကြေးထောက်ပံ့မယ်ဆိုတာကတော့လုံးဝမှားယွင်းနေတဲ့အချက်လက်ဖြစ်ပါတယ်ဒါဟာလူတွေနားလည်မှုလွဲအောင်သတင်းမှားဖြန့်ဝေထားတာဖြစ်ပြီးတော့တက်ရ
ပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာသမရယုံပြောရေးဆိုခွင့်ရှိသူဦးစော်ထေပါပြောခဲ့တယ်ဆိုတာကိုလည်းအခုနားထောင်ကြည့်လိုက်ရအောင်ပါအနည်းဆုံးမှာတော့ဒီပြဿနာကြီးဖြစ်တယ်ဆိုတော့အခုကျွန်တော်တို့ကကာကံရှင်တွေလက်ဝယ်ကိုရအောင်ကျွန်တော်တို့ကစဉ်းစားတဲ့အပိုင်းဖြစ်ပါစဉ်းစားတဲ့အခါကျမှအခုလူတွေလူတွေကြားမှာလည်းဝေဖန်နေလို့ โอ้โหปุ๊บไล่ได้เลยอ่ะพุ่งนำมาติดอยู่ยากเนาะพุ่งนำมาติดอยู่ตู้พาสเวิร์ดกูตัดๆไปไล่ตาเนี่ยไซน์ไอ้เอเจนต์อ่ะพาสเวิร์ดไม่ติดขึ้นลงไม่เอาอะไรไม่รู้เลยสรุปโอ้ไอ้ป้ายมาแล้วเราเราโอ้โหเสียเยโอ้โหบางอย่างที่ป้ายนี่แหละเราซื้อนี่ได้สิเออดีต้ามาแล้วเป้เป้แม่นี่ก็อะเหมียวซ้อกาบากาบาขึ้นเลยป่ะเนาะกาบิวดิซื้อซ้าอยู่แล้วเราลบไม่ได้เราไม่นานเรากูน่ะเรา ကြောတာကဟိုရိတ်ခံကားမျိုးကနှစ်တောင်းကျော်တောင်းရှစ်တောင်းတချို့ဒေတာမှာတောင်းတဲ့ထောင်တချို့ဒေတာမှာတောင်းနဲ့ထောင်တချို့ဒေတာမှာတောင်းနဲ့ထောင်တချို့ဒေတာမှာတောင်းနဲ့ထောင်အဲ့လိုမျိုးပေးဖို့ထီကျွန်တော်မှန်းထားတယ်မှန်းထားတဲ့အတွက်ဟိုတိတိကျကျစနစ်တကျဖြစ်အောင်ပေါ့နော်ပြီးခဲ့တဲ့အတွေ့အကြုံတွေကအောက်ချင်မှာကျွန်တော်တို့ဟိုအချိန်ကလူတန်းစားသတ်မှတ်ချက်ပေါ့နော်သတ်မှတ်ချက်ပေါ်မှာလ
ตัวเนี่ยโอ้ยาบาซาดิบจะบอกตาลีดิยุ่ยเฉยสเลลลูบีโดลูกเดียบปงซามิโอเราเซนบิยองจะรูปปงซามิโอเซนซาตั้มเล็กกูเซนซาตาเลยตามโยลีส่วนคอมพิวเตอร์ไรส์พี่บีโดอารมณ์จะรูปโอ้ยาโอ้ยเช่นเนี้ยที่ใหญ่เนี่ยบ่เนาะจะรูปตีโลยาเลยเป็นมายาบุเป็นมายาบุสักคำโยตามโยจะรูปเช่นยุ่ยโลกเนี่ยเฉยเลยเช่นกันลูเรนซารีด้วยสุยากับธรรมะจริง สั่งซีซ่าป่าวเองยิ่งขังงามอยู่ทักเป็นเกเรขามาเข้าเข้าจะช่วยชีเกเรตัวดูที่อาเจียงมาเงื่อนเลื่อยลอยอะไรโมบายโฟนแอปพลิเคชันในการนี้บีโร่ปีตุเรลเลวเวทายาอยากชี้อ๋อทักเป็นโมซีเจนในรับเชื้อโรคสุดท้ายเลยมีด้าดิโมครีซีเพื่อจะอันดับปฏิบัติผู้พิจารณาให้กรมรีตัวเองมูมองว่าอังเชงอะไรมาปองเดินชีเรนั่งงานอะไรกูไปรำหูปูรูปยาวอะไรเช่นอารมณ์โนเบบีบามเลยใช่ไหมเนาะอารมณ์โนเบบีบามเลย ยังโน้ตินารอลีโอ้ยังอู้ดีรึเปล่าอะไรมีอู้บีเมลโน้ตินเนี่ยอารมณ์บีเมลว่าจะโน้ตมีอยู่สาวอ๋อคุณมาสวาสุจะโน้ตสุดท้ายนู่นอ่ะโอ้เราเลยงานมีอยู่ละเช่นมีอยู่ละไอ้เวรุงอะไรดีลูกเลยอีน้องจู่อีน้องจู่อันนี้เนี่ยเป็นบีเรามาเลยโอเคอีน้องจู่อันนี้เนี่ยเป็นบีมาวะโอเคไอ้ลูกว่าเนี่ยลูกได้มาบีมาวะอีน้องจู่ยังโง่อีน้องอู้ดีบ่เนี่ยอะไร ถ้าจะเอาคู่ลงมาปองเดินชีเรนในงานนารายงูงูเจี๊ยบทับเป็นเมสุรากาลูเรน่าเลยมุลเลยอ่ะที่ตาพี่วิทาร์เรตินมาดาพี่เดสุรากูเต็มยาเลยยาวเรศิน เสียงจังหวะโควิด-19ยอกาโกกุดดันในเดจังเต็มไปด้วยนิสัยที่ดุสิทธิ์ดวาบิสุเรตเรียมมาเรื่องผิดบาร์เรดีดเรื่องว่า
net guide janegani, badabian tinset taraba. Sejawa, canago ringa, virus trigo, conesayaga, no lauti, short chan in a jong, suit habare. Did the inner butter be nang and jar the rintana de cupite, bide nang and chisite, the independent rimaro, kulu bashibare. Canadian researchers are studying the potential for marijuana to be used to prevent coronavirus infections. So, we are going to talk about the coronavirus. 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 We are going to talk about the Canada, they ban Binya Shinirga. Gusamu, Mapian Buang, Gagwe Darcy Nine, Sewa, Dudetana, Pilo Nira, Pibare. Dilo Tian Timapisida, Ned Guy Jan at the Ringo, Wayout Jishu Duga, Lay Down T, Shinibare. Dilo Tian Timapisida, the Ringham, Yamaning and Madame Hobau, the Cabaloma, Pianirava, Cabana Meji, a chellet, Sisi, Losaunida, Point Down Instituga, a chellet, Sisi Ragule, Giaoma. Sejau the coronavirus go, Guda Bedi Sojima. Trema Pidi Sobido, Pobiatara Pibare Muyen Spanish Badane, Pobiatare Hadassan, Samara Bogu Bada Bianagani, Satin, Pianan Keralu, Pointa Instituga, Yidatabare Together Sejawa, Kubigo, Together Gawen Nanjang, Tati Tauta Mapiata Nine Debabu Poesidu Suariga, Coronavirus Go, Gawe Darcy Name, Siwago, Tudetana Pilo Nido, Semave, Shiba Dide Dijare Tauta Evidence Dom, Shi Debabu Digisana Badebi Jama in Agaza Wunji Tanaga, Pyoe Sugan Shidu, Dauda Tana in Sogo, Satwe Mimiama, Tugaro, Kulu, much of you, Biobarakmia. Oh, Bugum, the Tabigini, the Kobima, Mimutanani, the Nora, or Infodemis on Bioria, Demna, or Hodai, Hodai, Tuja, the Bia Review Movement, Kobu Yavi Kaja, Bia Review of the Valu, Jenny Hanget. And I don't know, Lenny, I'll open a Pita Gani, Kobik, Kuna, Kuna in the Hana, Kamadema, Kaya Tobi. โอเคนั่นคือว่าตัวเราดียุงที่ใส่ชาเลยครับว่าเช่นจะไม่ของในวิจัยนี้ใช่ไหมแล้วยูเอสดีดีดีโอเอสดีดีดีโอยูโรเปียนดีดีดีโอเนาะแล้วเรามีดีเดเวลลิชูโรดีดีดีโอขนาดเดียวเลยดีดีโอเอสดีโอเนาะดีเทคนิคเกี่ยวกับสังเกตเรื่องนี้เนี่ยทุกอย่างในหายไปเนาะแต่ตัวเราอะพอเราดูยอมไม่ได้ที่จะเนี่ยแม้แต่เราเด็กวันนั้นเราไม่กู้ในงานนี้เนี่ยต้องใช้เรื่องยามยากอะไรกันยังไงเช่นเรา แต่ไม่ดีเนี่ยมาแล้วเลี้ยงเชียร์จะเราดูอะไรที่เจ้าดูว่าเราบุญสีว่าต้องใช่เนาะที่ดูมาชิ้นเนี่ยแบบจะมาปีนี้ตีอะไรเปล่าๆนะไอ้ข้าจะบ้าเช่นเดียวกันยอมกู้เสื้อตังค์มาปูรามาแข่งอะไรเนี่ยมันไม่ใช่ไหมครับไม่ใช่มีไม่ใช่ชุดมีวิวดูคุณอาจจะเอาสิ่งนี้เต็มที่เหมือนกันเนาะแต่คุณอาจจะเอาอะไรนะที่กูได้อันนี้ออกมาเป็นเช่นไรเนี่ยไอ้เราจะรู้นี่เนี่ยเราดูมีวิวเต็มที่เนี่ยจะไหนจะรู้ที่จะมีมาอยู่มาเลยยอม
ကျွန်တော်တို့ရုံကြီးရတဲ့ဌာနကဟုတ်နာမဟုတ်ဘူးလားပေါ့နော်အဲ့တော့မှကိုယ်တိုင်ပြည်မိဌာနကိုင်ကြိုင်တဲ့ရှိဒီလေးဥလီတဲ့ရှိတော့နော်ဒီဟာနေအများကြီးစဉ်းစားပါအဲ့တော့ကျွန်တော်တို့အနေနဲ့တတိယမျိုးမြင်တော့ဒီလိုတတိယအများကြီးတော့မှာပါပဲမအမှန်နဲ့တဲ့ဆိုင်ဒါသူတွေကလည်းအွန်လိုင်းရှိတတိယကသူကလည်းလုပ်ပြီးထုတ်ပြန်တာလည်းရှိမှာပေါ့နော်ဒါပေမဲ့ကျွန်တော်တို့အနေနဲ့ဒီလိုမျ
सेजाओ हा कोविड 19 योगा को कुदा नहीं मिस हो रहे जाओ तब भी अमिन्या शिन्वे ट्वेशी द्वाबी इस हो रहे दरें हा ठेयाऊं ठेमा पिसे रहे दरें ना पिस बारे क्या ဆက်လက်ပြီးတင်ပြခြင်းတာကတော့ကိုဗစ်ကူထုံးဆိုပြီးတော့ असौ तेनाली
ဒီအသက်ရှင်လမ်းကြောင်းကနေတစ်ဆင့်သွားတယ်ဆိုတဲ့ခါကျတော့နည်းနည်းလေးယုတ်တိတန်နေသလားဆိုပြီးတော့မှကျွန်တော်တို့စဉ်းစားမိတာပါအဲ့ဒါကြောင့်ကျွန်တော်တို့မေးရတာပါအဆုံးတန်စီအပေါ်မှာရောဆီယမ်မနေနဲ့ဆီယမ်မတော်ဝင်းနေနေနေကြံပေးပါဘယ်လိုမျိုးယူဆလို့ရတယ်လဲပေါ့ nutrients လို့ခေါ်တယ်เนาะဥပမာဆိုရှင်ဒီအသီးရလာတဲ့ဟာလေးတွေပေါ့เนาะအဲ့ဒီထဲမှာဆိုလို့ရှင်ကျမတို့ကဒါကိုအဆုတ်ကိုအားပေးတယ်ဆိုရင်စကလုံးမှာကျမတို့ကသုံးပါတယ်အဲ့တော့ဥပမာဆိုဒီ nutrients တွေရဖို့ဆိုရှင်ဒီဗိုက်တာမင်တွေပေါ့เนาะဗိုက်တာမင်တွေလို့တတ်တူတတ်တို့များများပါတယ်အစားအစာတွေကိုစားတယ်ဆိုလို့ရှင်တော့ဒီအဆုတ်ကဆိုလို့ရှင်ကိုကအားကောင်းမယ်အသက်ရှူတဲ့နေရာမှာဆိုလို့ရှင်ရှူမယ် เนาะโอ้มาป่าได้ดีอยู่ชูเมนเอาติดจิตคันนี้ดิโหจมเราปกติเลิกท้าพี่ได้ဆိုလို့ရှင်ဒါအဆုတ်ကတော့ဖန့်ရှင်နင်းတော့အလုပ်ကိုဟိုအဆုတ်ကိုပုံမှန်လေးအလုပ်လုပ်ပြီးနေတယ်လို့ပြောနိုင်ပါတော့เนาะအဲ့တော့အဆုတ်တန့်စင်စေးဆိုတာကိုရှိဘူးဆိုတာဒီမှာထပ်လောင်းပြောချင်ပါတယ်ရှင်โอเคကျေးဇူးအများကြီးတင်ပါတယ်ဆရာဖြိုးတီဟာဟုတ်โอเคကျွန်တော်ကဒီအမအပေးပေးဆုံးပြောပါပြီးတော့ကျွန်တော်ကဒ
တော့ဘာလို့ပြောချင်တာလဲဆိုတော့လူတွေအကြောက်လွန်ကြတဲ့အခါမှာလူတွေကဘာဖြစ်သွားကြလဲဆိုတော့ common sense လို့ခေါ်တဲ့ဘာမှလို့ဘယ်လိုပြောအောင်လဲပြောတော့ဒီစဉ်းစားနိုင်တဲ့ဟိုအနေထားကတနက်အားနေသွားတာပေါ့နော်အားနေတာရိုးရိုးလေးပဲစဉ်းစားကြည့်လိုက်ပေါ့ဒီစေးရတခုပေါ်တယ်အဲ့ဒီစေးရက COVID-19 ကိုကောက်ွယ်ပေးတယ်ဆိုရင်ကျွန်တော်တို့နိုင်ငံကနေမှာတကမ္ဘာလုံးမှာအီတလီမှာဆိုလဲပြဿနာအများကြီးစပိန်မှာပြဿနာအများကြီးကတည်းက US မှာပြဿနာအများကြီးကတည်းကကျွန်တော်တို့ရောင်းလိုက်မှာပေါ့ရောင်းပြီးတော့မှကျွန်တော်တို့နိုင်ငံတော်မှာကမ္ဘာမှာစံကြေတင်သွားအောင်ဘယ်လောက်တာလဲလို့ဘူးနဲ့ဖောက်ပြီးဆိုလို့ရှိရင်ပေါ့နော်ဆိုတော့ဟိုအဲ့လိုလေးစဉ်းစားလိုက်ရင်ဟိုဒါကြီးကတိတ်မဖြစ်နိုင်ဘူးဆိုတော့ကျွန်တော်တို့ဒါလိုလေးကိုယ်ကလေးစဉ်းစားပြီးတော့ဒါပေမဲ့အဲ့လိုမျိုးကျွန်တော်တို့စဉ်းစားနေတဲ့အခါမှာဒီတွေရဲ့အကြောက်တရားကြီးနေတဲ့အခါကျတော့အခုနောက်လိုမျိုးစီးပွားရေးအရာဒီအကျိုးမြတ်ရအောင်လို့ဝင်ပြီးတော့မှပစ္စည်းကိုရောင်းလာမျိုးတွေအကြီးအကျယ်ချေချောက်ပြီးတော့ပြတာမျိုးတွေပေါ့နော်။နောက်ပြီးတော့အခုနောက်ကောလာဟာလခံတာမျိုးတွေကတိတ်လွယ်လာတယ်။ဒါကြောင့်ခုခုစဉ်းစားအခုနောက်ကျွန်တော်တို့လည်းပထမပိုင်းမှာပြောခဲ့တယ်ပဲ။ဒီဆေးဝါးတစ်ခုပေါ်ဖို့ကာကွယ်ဆေးတစ်ခုပေါ်ဖို့ဆိုတာဟိုတယောက်လောက်လေးပျောက်သွားရုံနဲ့တော့ဒါဘလို့မှပြောလို့ရနိုင်တာမဟုတ်ပဲ။အဲလူရောက်ပေါင်းများဆိုတော့အဆင်ဆင်သူတင်တာတွေလုပ်ပြီးမှဒါအကြည့်ပြုလို့ရတဲ့ကိစ္စဖြစ်တယ်။ဆိုတော့ဒီလိုမျိုးဆေးရည်လေးတစ်ခုပေါ်လာတာကယောဂပျောက်ပြီဆိုတာကြီးကရိုးရိုးလေးစဉ်းစားလိုက်ရင်ဘလို့မှမဖြစ်နိုင်ဘူး။အဲ့လိုသာပေါ်ပြီဆိုရင်လည်းကျွန်တော်နိုင်ငံကမ္ဘာလုံးကိုပိုက်ရောင်းပြီးတော့မှအရန်ကိုမှချမ်းသာနေလောက်ပေါ့နော်။ဒါလိုလိုအီတလီမှာ US မှာလူတွေပေတော့တယ်ပေါ့။အဲ့လိုလေးကျွန်တော်တို့ရိုးရိုးလေးပဲစဉ်းစားလိုက်ရင်ရတယ်ပေါ့နော်။ဆိုတော့အဲ့ဟာလေးကိုအဲ့လိုအတွေးလေးကိုအဲပါသတင်းပဲကြားကြားအဲကျွန်တော်တို့ရစီချင်တယ်ပေါ့နော်စဉ်းစားမိစီချင်ပေါ့မစ္စမာကနေထုတ်လွှင့်နေတဲ့ Miss Information Buster သတင်းမများကိုတိုက်ဖြတ်ခြင်းအစီအစဉ်ကတော့ဒီလောက်ပါပဲခင်ဗျာကြည့်ရှုသူအားလုံးကိုကျေးဇူးအထူးတင်ပါတယ်ဟုတ်ကဲ့ပါအခုစီစဉ်ကိုကြည့်ရှုအားပေးခဲ့တဲ့ပရိသတ်တွေအားလုံးပဲကျေးဇူးအထူးပဲတင်ရှိပါရစေ